လိုလူတွေကအဖြစ်များလဲပေါ့နော်ကွန်းစားတဲ့လူတွေအစာမျိုးပြုံကိစ္စအဖြစ်များပဲဟိုကွန်းထဲမှာတော့ကွန်းရွက်ပါမယ်ကွန်းသီးပါမယ်ဆေးတွေပါမယ်ကွန်းသီးရဲ့အာနိသင်တွေမှာဘာတွေပါလဲဆိုလို့ရှိရင်ကဖီးနဲ့တိုဘက်ကိုလိုဟာမျိုးတွေအာနိသင်ရှိတယ်အဲ့ဒီဟာတွေကအစာမျိုးပြုံတစ်ချက်ကိုကင်ဆာဖြစ်စေပါတယ်နောက်ဆေးလိပ်အတောက်များတဲ့လူအဲ့ဒါတွေကအစာမျိုးပြုံကင်ဆာဖြစ်ပါတယ်အရက်ကိုအလွန်အကျွံတောက်တယ်အများကြီးတောက်တယ်အလွန်ကျွံစားတော့သူတို့တနည်းကို10ပဲကျော်လို့ရှိရင်အတော့များတယ်လို့ခေါ်တာပေါ့နော်အလိုအလွန်ကျွံတောက်တဲ့လူတွေတချို့နိုင်ငံမှာတော့ဒီအရက်တို့ဘာတို့ကတော့သူတို့တက်ကတော့ကျွန်တော်တို့လက်ဖိကျန်းတောက်တယ်လို့ပဲနော်ကျွန်တော်တို့ဟိုတလောကခကြီးသွားတဲ့အခါကျတော့ရေတဲ့ကိုသူရဲ့ဘီယာပို့ပြီးတော့ပေါ်လာပေါ့နော်သူ့နိုင်ငံဘယ်လ်ဂျီယံနိုင်ငံရောက်တဲ့အခါကျတော့ကျွန်တော်စိတ်ဝင်စားလို့မိကြည့်တော့ဘီယာအမျိုးအစားဘယ်နှမျိုးလောက်များရှိလဲပေါ့နော်အဲ့တော့ပါလာတဲ့တူးကိုက်ကကျွန်တော်မိတယ်ဆရာတဲ့တရက်မှာတနှစ်မှာဘယ်နည်းရဲ့အများရှိလဲပေါ့နော်ပြပောင်365ရဲ့ပေါ့သူတို့ရှိမှလည်းအနည်းဆုံး365မျိုးရှိတယ်ဘီယာဆိုဘီယာတအားပေါ်တယ်သူတို့တွေကတော့ကျွန်တော်တို့တောက်တယ်ပဲပေါ့နော်အဲယူနီဂျန်တောက်တယ်ပဲတောက်တယ်အလွန်ကျွံတောက်လို့ရှိရင်တော့ဒီနေရာတွေအတော့ကိုဒုက္ခပေးပါတယ်အနည်းချင်းဆိုလို့ရှိရင်တော့ကိစ္စမရှိဘူးအလွန်ကျွံတောက်လို့ရှိရင်ဒုက္ခပေးပါတယ်အဝလွန်တဲ့လူတွေကလည်းကင်ဆာဖြစ်နိုင်ခြင်းရှိပါတယ်ဒါမှမဟုတ်လူနာတွေလာလို့ရှိရင်ကျွန်တော်တို့ကကိုယ်လေးချိန်ထိမှာအဝမလွန်ပါနဲ့ကျွန်တော်တို့ပြောတာပေါ့နော်လူနာသာပြောတယ်ကျွန်တော်တို့လည်းဖြည်းဖြည်းနဲ့ဝိတ်တရားတက်လာတော့ကိုယ့်ကိုယ်ကိုလည်းကြိုးစားပြီးတော့ဝိတ်ကိုရှော့ရတာပေါ့နော်ရှော့ပြီးမဲ့လည်းတိတ်တော့ကျွန်တော်တို့လည်းမကြနိုင်သေးဘူးအရင်နဲ့ဆိုင်တော့ဝိတ်ကတက်တက်လာတယ်နောက်တစ်ခုကတော့ကင်ဆာဖြစ်နိုင်ခြင်းရှိတဲ့အထက်မှာအရန်ပူတဲ့အစာတောက်တွေကအစာမျိုးပြင်ကင်ဆာဖြစ်နိုင်တယ်ဘယ်မှာသွားတွေ့လဲဆိုတော့အစာမျိုးပြင်ကင်ဆာအဖြစ်များတာတရုတ်လူမျိုးတွေမှာဖြစ်များတယ်တရုတ်လူမျိုးတွေကရေနွေးချမ်းပူပူလို့စံပြုတ်ပူပူလို့သူတို့တောက်ကြတယ်အရန်ပူတာတွေကိုတောက်လို့ရှိရင်ကင်ဆာဖြစ်နိုင်ခြင်းပိုများပါတယ်အဲ့တော့အစားအသောက်ကိုကျွန်တော်တို့ပူပူနွေးနွေးစားပေါ့အရန်ပူလို့ရှိရင်တော့တိတ်မကောင်းဘူးပူပူနွေးနွေးစားတော့တော့ကောင်းတယ်အဲ့တော့ရေနွေးပူပူတောက်တာလက်ဖေးကူပူပူတအားပူတဲ့ဟာတွေစံပြုတ်လို့တအားပူတဲ့ဟာတွေအရန်ပူတဲ့ချိန်မှာတော့ခဏလေးထားပြီးမှတောက်တော့ကောင်းတယ်တအားပူတာတောက်လိုက်လို့ရှိရင်ရှာတွေလည်းလောင်သွားတယ်စားရတာလည်းအရသာမရှိတော့ဘူးနော်နောက်တစ်ခုကတဘာဝအတိုင်းမဟုတ်ဘဲနဲ့လက်လက်ဆက်မဟုတ်ဘဲနဲ့ပြုပြင်ထားတဲ့အစာတောက်တွေအဲ့ဒီဟာတွေကကျွန်တော်တို့ရေရှည်စားလို့ရှိရင်ကင်ဆာဖြစ်ပါတယ်အဲ့တော့ပြုပြင်ထားတဲ့အစာတောက်တွေမှာကြာရှည်ခံအောင်လို့သူတို့စိုးသေးတွေထည့်တယ်ရမ်းစိမ့်တွေထည့်တယ်အဲ့ဒီဟာတွေကကျွန်တော်တို့ဒုက္ခပေးပါတယ်နောက်အစာတောက်ထဲမှာဘယ်လိုအစာတောက်တွေဖြစ်နိုင်သေးလဲဆိုလို့ရှိရင်မှိုတက်တဲ့အစာတောက်တွေဒီကြက်ကင်ထားတဲ့အစာတောက်တွေအချင်းပေါက်တာဒါတွေကကင်ဆာဖြစ်နိုင်တယ်မှိုတက်နေတဲ့အစာတောက်တွေဖြစ်ပါတယ်။မိုတက်တဲ့အထက်မှာဗားရီပါမလဲဆိုအာလ်ဖာတောက်ဆင်ဆိုတာပါမယ်။အဲ့တော့တချို့ကွန်းစားလို့ရှိရင်တွေ့ပါလိမ့်မယ်။ကွန်းသီးမှာမှိုတွေဆွဲနေတာ၊ဆေးရမှာမှိုတွေဆွဲနေတာ။တချို့အစားတောက်ဆိုရင်မှိုတွေပါတယ်။ငချောက်တွေဆိုရင်မှိုတွေတက်နေတာတွေ့တယ်။ပုံစံကြောင့်မှာမှိုတွေတက်နေတာတွေ့တယ်။မယုတ်သီးဆိုလို့ရှိရင်အထက်ကိုဖွင့်ကြည့်လိုက်လို့ရှိရင်အထက်ကအဆီတွေမှာမှိုတွေတက်နေတာတွေ့တယ်။အဲ့ဒီမှိုတွေကတောက်ဆင်နေပါ။အဲ့ဒါလေးများများစားလို့ရှိရင်ကင်ဆာဖြစ်ပါတယ်။အဲ့တော့တောက်လျှောက်ကိုဖြစ်တဲ့အစာမျိုးပြင်းအစာရင်ဖြစ်တဲ့တချို့လေအသေးမှာကင်ဆာဖြစ်ပါတယ်။မှိုတက်တဲ့အစာတောက်တွေကိုတတ်နိုင်သလောက်ရှောင်သေးခြင်းပါလေ။လက်လက်ဆက်ဆက်ပဲစားသေးခြင်းပါလေ။နောက်ကြက်တိုက်ထားတဲ့အစာတောက်တွေကြာရှည်ခံအောင်လို့ကြက်တိုက်တဲ့ဆိုရင်မိခိုးတွေပါလာမယ်။အဲ့ဒီဟာတွေကလည်းစားမျိုးပြုံးကင်ဆာကိုဖြစ်စေပါတယ်။ကြက်တိုက်ထားတဲ့ဟာကြာရှည်ခံအောင်လုပ်မဲ့အစာတောက်တွေရှောင်လို့ရှိရင်ပိုကောင်းပါတယ်။နောက်တစ်ခုကဘလိုလူတွေကအစာမျိုးပြုံးကင်ဆာအဖြစ်များလဲဆိုအစာရင်အချင်းပြန်တဲ့လူတွေဖြစ်များပါတယ်အစာရင်အချင်းပြန်တာကြာလို့ရှိရင်အစာမျိုးပြုံးအောက်ပိုင်းကျွက်သားတွေရောင်လာမယ်ရောင်လာပြီးရင်အဲ့ဒီမှာအနာဖြစ်မယ်ကြာတဲ့အခါကျလို့ရှိရင်တိတ်ကြာလို့ရှိရင်ကင်ဆာပြောင်းသွားနိုင်ပါတယ်အဲ့တော့ခဏခဏအစာမျိုးပြုံးအချင်းပြန်တဲ့လူတွေရတယ်ကိုကူသတိထားပြီးတော့စစ်ဆေးဖို့လိုပါတယ်တချို့လူနာကတော့အစာမျိုးပြုံးကျွက်သားတွေမကောင်းတာအောက်ဖက်အစာမျိုးပြုံးကျွက်သားတွေမကောင်းတာကျွန်တော်တို့စေပညာအရတော့အကလီစီးယားကာရီယာလို့ခေါ်တာပေါ့နော်အဲ့လိုလူတွေလည်းရည်ရှည်မှာအစာမျိုးပြုံးကင်ဆာတွေအဖြစ်များပါတယ်တော့ဘယ်ကင်ဆာပဲဖြစ်ပြီပေါ့နော်စောစောသိလို့ရှိရင်တော့ကုသလွယ်တယ်နောက်မှသိလို့ရှိရင်တော့ကုသတော်လေးခက်ပါတယ် C-Firm Caring for Wellbeing